အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာတီဗီချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ချန်နယ်လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအနုပညာရှင်တို့၏အတွေ့အကြုံသတင်းများကိုတင်ဆက်ပေးနေတဲ့ချန်နယ်လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ချန်နယ်လေးကိုဆက်ကရက်နဲ့ရသေးဘူးဆိုရင်ဆက်ကရက်နဲ့ပြီးအားပေးကြပါနော်ပြီးနာကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်
ကျွန်တော်တို့ရဲ့ channel လေးကနေယခုတင်ဆက်မဲ့အကြောင်းအရာလေးကတော့ပရိသတ်တွေကိုခရထသွားစီတဲ့အလန်းစားဗီဒီယိုတစ်ခုကိုတင်ပေးလိုက်တဲ့မမတင်စာရဲ့အေဒီဗီဒီယိုဖိုင်လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပရိသတ်ကြီးရေအနည်းပညာလောကမှာဆွေမဆရာအလှတရားတွေကြောင့်ပုရိသပရိသတ်တွေကြောင့်အမြဲရေပန်းစားအောင်မြင်နေသူကတော့ကျွန်တော်တို့ရဲ့ချစ်တော်မင်းကြီးလေးတင်စာဝင်ကြော်ပဲဖြစ်ပါတယ်နော်။က
ဆက်ဝင်သားမျိုးရရှိထားတဲ့ဒီတယောက်ပဲဖြစ်ပါတယ်။သင်္ကြန်ကတော့သူမရဲ့နှုတ်ပညာလောက်ရှားမှုလေးတွေကိုအမြဲမျှဝေလေးရှိသလိုဆွဲရပြင်းနဲ့အလားစားပုံလေးတွေနဲ့လည်းဖန်ဆာထားတဲ့ဒူလေးလည်းဖြစ်ပါတယ်။အခုတစ်ခါမှာတော့သင်္ကြန်တယောက်သူမရဲ့ချစ်သူနဲ့ကလောကတက်ကိုခံတစ်ခုမှာအဲ့ဒီဆွဲနေတဲ့ပုံလေးတွေကိုတင်ပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာ။ ဒီဗီဒီယိုဖိုင်လေးမှာတော့တင်စာဟာသူမရဲ့ချစ်သူဘောကနေတက်ခွာပြီးတော့ကဲထားတဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးထားတာပဲဖြစ်ပါတယ်။သူမကတော့လေကျင်ခန်းနေအမိုက်ဆာလုပ်နေတဲ့အပြင်ဆွဲမှတ်စရာကောင်းတဲ့ညှို့အပြင်အနှတရားတွေကိုမြင်တွေ့ရမယ်တင်စာရဲ့ဗီဒီယိုဖိုင်လေးကိုလည်းချစ်ပိတ်သက်တဲ့ဘောကြအချစ်ပိုနေကြအောင်မှအမှန်ပဲဖြစ်ပါတယ်။ဆက်လက်ပြီးတော့တင်စာနဲ့သူချစ်သူတို့
Myanmar TV channel ni ka ni tin sat pi lai ba de chi shu a pi bi khan sa twa ja ba au khmya a lo mae mingla ba khmya chanaw ye Myanmar TV channel ni ka ni pyan le chu so lai ba de chanaw ye Myanmar TV channel ni ya so yin celenews ye tadin mya ko u sa pi tin sat pi ni de channel ni bae phit ba de khmya ကျွန်တော်တို့ရဲ့မြန်မာတီဗီ ကျေးအောင်မှာနှစ်ယောက်သားကဲနေကြတဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသမီးချော်လေးတင်စာဝင့်ကျော်ကတော့အတွင်းခံလေးပဲဝင့်ပြီးရေထဲမှာကူးပြလိုက်တဲ့အမိုက်စားဗီဒီယိုဖိုင်လေးပါသူရဲ့ဘဲနဲ့လဲကစ်စနေပေးအကျန်းစားတွေလှုပ်ထားပါတယ်ပူရိတာတွေရဲ့တခဲနဲ့ဝင်ရမှုတွေကိုများစွာကိုရရှိထားတာကတော့ကျွန်တော်တို့ရဲ့မင်းသမီးချော်လေးတင်စာဝင့်ကျ
ဖြစ်နေတာမကပဲဆက်စီမိုးတယ်ဖြစ်နေပါအမှုပညာအလုပ်တွေကိုလောက်ကန်နေသူတယောက်လည်းဖြစ်ပါတယ်တင်းစားရဲ့ခေရှိပြီးဖက်ရှင်တွေကလည်းအားလုံးရဲ့အကြည့်တွေကိုဖန်ဆာထားတာပဲဖြစ်ပါတယ်သူမဟာကျမ်းမာရေးအတွက်လည်းလေ့ကျင့်ခန်းတွေအမြဲလုပ်ဆောင်နေတာကြောင့်လည်းတင်းစားရဲ့ကိုလုံးတွေကကြည်ကြည်လင်းလင်းနဲ့အရန်ကိုလှပနေတာလည်းဖြစ်ပါတယ်မကြသေးခင်နိုင်ပိုင်းလောက်ကတင်းစားရဲ့ဖေဖို
ဒီနေ့ကျွန်တော်တို့ရဲ့မြန်မာတီဗီချန်နယ်လေးကနေတစဉ်ရောက်ထဲမှာသူချစ်သူနဲ့အတူကိစင်ရိုက်အနန်းရဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးလာတာပဲဖြစ်ပါတယ်။အဲ့ဒီဗီဒီယိုဖိုင်လေးကိုချစ်ပရိသတ်ကြီးတွေချစ်ရှုခံစားနားဆင်နိုင်အောင်ကျွန်တော်တို့ရဲ့မြန်မာတီဗီချန်နယ်လေးကနေတစဉ်ကူးယူပြီးတော့ပြန်လည်တင်ပြပေးလိုက်ပါတယ်ခင်ဗျာ။ ပူရီတာရီတခဲနဲ့ဝင်းရမှုရများစွာကိုရရှိထားတဲ့တယောက်ဆောင်မင်းသမီးချော်လေးမမတင်စာဝန်ကျော်ကတော့သူ့ရဲ့ဘဲနဲ့အပီပင်ကဲနေတဲ့ပုံလေးကိုပရိသတ်ရှိကိုတဝင်းတယဝင်းချပြလာတာပဲဖြစ်ပါတယ်ခင်ဗျာ။မင်းသမီးတင်စာဝန်ကျော်ရဲ့သူ့ဘဲနဲ့ခြေရောက်မှာကဲနေတဲ့ဗီဒီယိုထိုင်လေးကိုဆက်လက်ပြီးတော့ကြည့်ရှုခံစားအားပေးသွားကြပါအောင်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။